ဒီကာလမှာဝမ်ပြဝမ်လျှော်ယောဂါကိုခန်းစားရတတ်ပါတယ်ဝမ်ပြဝမ်လျှော်ဖြစ်နေပြီဆိုရင်ခန်းစားရနိုင်တဲ့လက္ခဏာတွေကတော့ဝမ်နဲ့တွေးပါခြင်းဝမ်အီတွားခြင်းရေတက်ခန်းချောက်ခြင်းနဲ့မူးဝေခြင်းတို့ဖြစ်ပါတယ်ရောဂါပြင်းတွေကတိုက်ပွဲတွေမှာဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုထွက်ပြေးခဲ့ကြတဲ့မြန်မာအာဏာသိမ်းစစ်တပ်ရဲ့နေခြားစောက်တပ်တွေနဲ့တခြားတပ်ဖွဲ့ဝင်တရ
တ်သူတွေလို့ဆိုတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား45ဦးကိုလည်းမြန်မာစစ်တပ်ရဲ့ရေတပ်သင်္ဘောကဘင်္ဂလားဒေ့ရှ်ဘက်ကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့သိရပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံသား45ဦးကိုတင်ဆောင်လာတဲ့အာနာသိန်းစစ်တပ်ရေတပ်ရဲ့ UMS ချင်းတွင်းသင်္ဘောဟာလွန်ခဲ့တဲ့တနင်္ဂနွေနေ့ကစစ်တွေစိတ်ကမ်းမှတဆင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘော်ဘဇားမြို့ကိုတွားရောက်ခဲ့တာဖြစ်ပြီးမြန်မာစစ်သား134ဦးကိုပြန်လည်တင်ဆောင်ကမြန်မာနိုင်ငံဘက်ကိုပြန်လာခဲ့တာဖြစ်တယ်လို့ဆိုပါတယ်။အာနာသိန်းစစ်တပ်နဲ့ AA တို့အကြားဖြစ်ပွားနေတဲ့ရခိုင်ပြည်နယ်အတွင်းကတိုက်ပွဲတွေကြောင့်အာနာသိန်းစစ်တပ်ရဲ့တပ်သားတွေစခန်းဆုံးခွာထွက်ပြေးမှုတွေမကြာခဏရှိနေခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံနယ်စပ်ဒေသတစ်လျှောက်တိုက်ပွဲတွေအတွင်းမြန်မာစစ်သားများစွာဟာအိန္ဒိယချင်းနိုင်ငံတွေဖြစ်တဲ့တရုတ်ထိုင်းဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနယ်စပ်ကအာနာသိန်းစစ်တပ်ရဲ့တပ်ဖွဲ့ဝင်များစွာဟာလည်းတပတ်နိုင်ငံတွေအတွင်းတရားမဝင်ဖျက်ချော်ထွက်ပြေးမှုတွေများစွာရှိထားပါတယ်။ရခိုင်ပြည်နယ်အတွင်းကတိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့တဲ့မြန်မာစစ်သားယာနဲ့ချီရှိထားပြီးဒီနှစ်အတွင်းမှာမြန်မာနိုင်ငံဘက်ကိုပြန်ပို့ရတဲ့အာနာသိန်းစစ်တပ်ရဲ့တပ်သားစုစုပေါင်း218ဦးရှိပြီဖြစ်တယ်လို့သိရပါတယ်ရှင်။